အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ new ball ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile လာမယ့် update version 1.8 ကို game နဲ့မှာဘယ်နည်းမှာတွေ့မြင်ရမလဲ yes ဆိုအတီးကြောက်ဖော်ပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့တကယ်ကျွန်တော်အနေနဲ့ PUBG Mobile လက်ရှိ season ပေါ့ဗျာ Circle 1 season 3 C1 S3 မှာကျွန်တော် bear rank မှာရှိလဲဥပမာပြောရမယ်ဆိုရင် ace မှာရှိလား crown မှာရှိလား diamond မှာရှိလား platinum မှာရှိလား ace master မှာရှိလားအစရှိသဖြင့်တကယ်ကျွန်တော်အနေနဲ့ bear rank မှာရှိလဲလာမယ့် season အသစ် Circle 2 season 4 C2 S ပေါ်ချိုင် bear rank အထိကြောက်သွားမလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချိဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressiveokay ဒါဆိုကျွန်တော်ပထမအကြိမ်ဆုံးတကယ်ကျွန်တော်အနေနဲ့ PUBG Mobile ရဲ့ update version 1.8 ကိုကျွန်တော်ဘယ်နေ့မှတွေ့မြင်ရမလဲ game ထဲမှာကျွန်တော်ဘယ်တော့ update ရရှိမလဲဆိုတော့မနေ့ကတည်းကပေါ့ဗျာ PUBG Mobile ရဲ့ကျွန်တော် Vietnam official ဘက်ကနေ post တစ်ခုလုပ်ထားတာရှိပါတယ်ဒါတော့ကျွန်တော် 1.8 နဲ့ပတ်သက်တဲ့ကျွန်တော် post ပဲဖြစ်ပါတယ်ဗျာအောက်မှာရှိမယ်ဆိုရင်သူ yes ပဲလဲဖော်ပြပေးထားတာရှိပါတယ်ဗျာ12ရက်တလကျွန်တော် 2022 ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ပြောချင်တာတကယ်ကျွန်တော်အနေနဲ့ဒီလပေါ့ဗျာ12ရက်နေ့ကျရင် PUBG Mobile ရဲ့ update version 1.8 ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ရှိမယ်ဆိုရင်ဒါပေါ့ဗျာ Vietnam version ဘက်ကနေပြောတာဖြစ်ပါတယ်အဲ့မဲ့ငွေချင်းတွေအားလုံးပဲသိတဲ့အတိုင်း Vietnam version ဖြစ်စေ Korea version ဖြစ်စေကျွန်တော် Global version ဖြစ်စေဒီမှာကျွန်တော် update ထွက်ရှိတဲ့ရက်ကကျွန်တော်တရက်ထဲပဲဖြစ်ပါတယ်ဗျာဒါကြောင့်ငွေချင်းတို့အနေနဲ့ပေါ့ဗျာ12ရက်နေ့ချင်း update ထွက်ရှိမယ်ဆိုရင်မှမက်ယူလို့ရပါတယ်ဒီမှာကျွန်တော် PUBG Mobile ကျွန်တော် Global version ဘက်ကနေတော့ဘာမှပြောထားတာမျိုးမရှိသေးပါဘူးဒါပေမဲ့လည်းကျွန်တော်ဒီ Vietnam တို့ Taiwan တို့ Global တို့နောက်တစ်ခုက Korea တို့ပေါ့ဗျာ update ထွက်ရှိတဲ့ရက်ကကျွန်တော်တရက်ထဲပဲဖြစ်ပါတယ်ဗျာဒါကြောင့်ငွေချင်းတို့အနေနဲ့12ရက်နေ့ချင်းကျွန်တော် update တွေးမြင်ရဖို့ပဲများပါတယ်ဗျာနောက်ဆိုကျွန်တော် PUBG Mobile ဘက်ကနေနည်းနည်းပေါ့ဗျာကျွန်တော်ရက်အပြောင်းလဲရှိရဆိုရင်တော့ကျွန်တော်ငွေချင်းတို့ပြန်ပြီးမှပေါ့ဗျာ video တစ်ခုမှာဖော်ပြပေးလိုက်ပါမယ်။ဒါပေမဲ့တေချာသလောက်ဖြစ်တာတော့ဒီလ12ရက်နေ့မှာတကယ်ကျွန်တော်အနေနဲ့ game ထဲမှာ PUBG Mobile ရဲ့ update version 1.8 ကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ tier reset နဲ့ပတ်သက်ပြီးတခြားလောက်ပြောကြည့်ကြည့်ရအောင်များ။လက်ရှိသွားနေတာတော့တကယ်ကျွန်တော်အားလုံးပဲသိတဲ့အတိုင်း Cycle 1 ချ Season 3သွားနေတာဖြစ်ပါတယ်။လာမယ့် Season ကိုကြည့်မယ်ဆိုရင်တော့ Cycle 2 Season 4ဆိုပြီးမှလာမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကျွန်တော်ပထမအဦးဆုံးအနေနဲ့တကယ်ကျွန်တော်အနေနဲ့လက်ရှိ Season C1 S3 Cycle 1 Season 3မှာကျွန်တော် Bronze 1 2 3 4 5ရှိတယ်ဆိုရင်လာမယ့် Season အသစ် C2 S ပေါ်ကျရင်လည်းကျွန်တော် Bronze 1 2 3 4 5မှာရှိမှာဖြစ်ပါတယ်။ဒီမှာကျွန်တော် rank ကျတာမျိုးမရှိပါဘူး။ဒါပေမဲ့တေချာတာတော့တကယ်ကျွန်တော်နေ bronze မှာရှိမှာတော့မဟုတ်တော့ပါဘူးဗျာ။နောက်တစ်ခုအကြည့်မယ်ဆိုရင်တကယ်ကျွန်တော်နေလက်ရှိ season မှာ silver 1 2 3 4 5ရှိတယ်ဆိုရင်လာမယ့် season အသစ်ကျရင်လည်းကျွန်တော် silver 1 2 3 4 5မှာရှိမှာဖြစ်ပါတယ် rank တွေပါတယ်မကြပါဘူးဗျာ။ဒါပေမဲ့ဒီမှာလည်းကျွန်တော်တေချာတာတစ်ခုတော့တကယ်ကျွန်တော်နေ silver မှာရှိမှာတော့မဟုတ်တော့ပါဘူးဗျာ။နောက်တစ်ခုအကြည့်မယ်ဆိုရင်တကယ်ကျွန်တော်နေလက်ရှိ season မှာ gold 2 3 4 5ရှိတယ်ဆိုရင်လာမယ့် season အသစ်ကျရင်ကျွန်တော် gold 5အထိကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့တကယ်ကျွန်တော်နေလက်ရှိ season မှာပေါ့ဗျာ gold 1နဲ့ကျွန်တော် platinum 4 5မှာရှိတယ်ဆိုရင်လာမယ့် season အသစ်ကျရင်ကျွန်တော် gold 4အထိကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ငွေကြေးတော့နေလက်ရှိ season မှာပေါ့ဗျာ platinum 1 2 3မှာရှိရဆိုရင်လာမယ့် season အသစ်ကျရင်ကျွန်တော် gold 3အထိကျော်ကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ငွေကြေးတော့နေလက်ရှိ season ပေါ့ဗျာ C1 S3 မှာ diamond 3 4 5မှာရှိရဆိုရင်လာမယ့် season အသစ် C2 S ပေါ်ကျရင် gold 2အထိကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ငွေကြေးတော့လက်ရှိ season C1 S3 မှာ rank ကျော် diamond 1 2မှာရှိရဆိုရင်လာမယ့် season အသစ်ကျရင်ဒီမှာကျော် gold 1အထိကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကငွေကြေးတော့နေလက်ရှိ season မှာပေါ့ဗျာ crown 4 5မှာရှိရဆိုရင်လာမယ့် season အသစ်ကျရင်ဒီမှာကျော် platinum ကျော် 5 အထိကျသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ငွေကြေးတော့လက်ရှိ season မှာပေါ့ဗျာ crown 2 3မှာရှိတယ်ဆိုရင်လာမယ့် season အသစ်ကျရင်ကျော် platinum 4အထိကျသွားမှာဖြစ်ပါတယ်နောက်တစ်ခုတကယ်ကျွန်တော် rank ကကျော်လက်ရှိ season မှာ crown 1မှာရှိတယ်ဆိုရင်တော့လာမယ့် season အသစ် C2S ပေါ်ကျရင်တော့ platinum 3အထိကျော်ကျသွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုအကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့လက်ရှိ season မှာပေါ့ဗျာ ace ရှိတယ်ဒီမှာကျော် ace master ရှိတယ်နောက်တစ်ခု point ပေါ်မှာလည်း multi ပါတယ်တကယ်ကျွန်တော်ရဲ့ point 4900နဲ့ကျော် 4800 ကျားမှာတကယ်ကျွန်တော်ကရှိတယ်ဆိုရင်တော့လာမယ့် season ကျရင်တကယ်ကျွန်တော် rank ကကျော် platinum 2အထိကျသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့တကယ်ကျွန်တော်အနေနဲ့လက်ရှိ season မှာပေါ့ဗျာ ace master ရှိတယ်ဒီမှာကျော် point ကိုကြည့်မယ်ဆိုရင်လည်း4800နဲ့ကျော် 9200ကျားရှိတယ်နောက်တစ်ခုကကျော် ace dominator ရှိတယ် conqueror မှာရှိတယ်ဆိုရင်တော့ဒီမှာကျော် lame season အသစ် C2S for cycle 2 season 4ကျရင်တကယ်ကျွန်တော် rank ကကျော် platinum 1ထိကျော်ကျသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့လက်ရှိ season မှာပေါ့ဗျာ bear rank အထိရှိလဲဒီမှာကျော် rank ကျော် bear အထိတင်ဖို့ကျော်စဉ်းစားထားတာရှိလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော် comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနှစ်ခု PUBG Mobile ရဲ့ update version 1.8 ကိုကျော်ဘယ်နေ့မှတွေ့မြင်ရမလဲနောက်တစ်ခုကကျော် PUBG Mobile ရဲ့လက်ရှိ season C1 S3 မှာကျော် rank ကကျော်ဘယ်လောက်ရှိလဲဒီရဲ့လာမယ့် season အသစ် C2S for cycle 2 season 4ကျရင်ကျွန်တော် rank ကဘယ်အထိကျသွားမလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ